အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ color depth bit depth အကြောင်းကိုလေ့လာကြည့်ကြရအောင် color depth bit depth sense တခုဒါမှမဟုတ် image တခုကိုအသေးငယ်ဆုံး unit တခုဖြစ်တဲ့ pixel လေးတွေနဲ့ဖွဲ့စည်းထားပါတယ်အဲ့ဒီ pixel တခုချင်းစီမှာရှိတဲ့ color အရေအတွက်ကို color depth လို့ခေါ်ပါတယ် bit depth ဆိုတာကတော့အဲ့ဒီ color တခုချင်းစီရဲ့ bit ဖြစ်ပါတယ် storage ပမာဏဘယ်လောက်ရှိတယ်ဆိုတာကိုပြောတာဖြစ်ပါတယ်ဥပမာပြောရရင်ဖုန်းတွေမှာ 64GB 128GB 256GB စသဖြင့် storage ပမာဏအမျိုးအစားရှိတယ်ပေါ့နော် 1GB မှာ 1024MB ရှိပါတယ် 1MB မှာ 1024KB ရှိပြီးတော့ 1KB မှာ 1024B ရှိပါတယ် color တစ်ခုချင်းစီရဲ့ storage ပမာဏကို bit depth လို့ခေါ်ပါတယ် 1 bit color မှာ black and white အယောင်2ယောင်ပါပါတယ်သူ့ထက်တစ်ဆင့်မြင့်တဲ့ 2 bit color ရှိတယ်လို့ 3 bit color လည်းရှိပါတယ်3 bit color မှာတော့အယောင်8ယောင်ပါပါတယ်3 bit color မှာ RGB စပါလာပါတယ် RGB ဆိုတာကတော့ red green blue color တွေရဲ့အခြေခံအယောင်3ယောင်ဖြစ်ပါတယ်ကင်မရာတွေဖုန်းကင်မရာတွေက8 bit color နဲ့ရိုက်ပါတယ်အယောင်က256ယောင်ပါပါတယ် color depth များလေကိုယ့်ရဲ့ image က quality ကောင်းနေဖြစ်ပါတယ် color grading လုပ်တဲ့အခါမှာလည်းအထောက်အကူဖြစ်ပါတယ် photographer တွေဓာတ်ပုံရိုက်တဲ့အခါ16 bit color နဲ့ရိုက်တာဖြစ်ပါတယ်16 bit color မှာအယောင်ပေါင်း6000ခွဲကျော်ပါတဲ့အတွက်ကိုလိုချင်တဲ့ color ကိုစိတ်ကြိုက်ပြင်ဆင်လို့ရပါတယ်8 bit နဲ့ရိုက်ထားတဲ့ဟာတွေကိုတော့ software နဲ့ပြင်လို့ရပါမယ် final result ကတော့ quality တိတ်မကောင်းတော့ဘူးပေါ့ဗျာဒါကြောင့်8 bit နဲ့ပဲရိုက်ထားတယ်ဆိုရင် color grading မလုပ်ကြတော့ပဲ color correction လောက်ပဲလုပ်ကြတာများပါတယ် video editor တယောက်ကကိုယ့်ရဲ့ color correction color grading လုပ်တဲ့အခါလက်မလွန်သွားဖို့ကိုယ့်ရဲ့ video က bit ဘယ်လောက်လဲဆိုတာကိုသိထားဖို့လိုပါတယ်8 bit နဲ့ရိုက်ထားတဲ့ video ကို color အများကြီးထည့်လိုက်ရင် pixelated ဖြစ်သွားပြီး color တွေမမှန်တော့ပဲဖြစ်တတ်ပါတယ်အခုပြောပြပေးခဲ့တာကတော့ color depth bit depth အကြောင်းပဲဖြစ်ပါတယ်ဟုတ်ပြီနောက်သင်ခန်းစာတစ်ခုကတော့ picture profile အကြောင်းဖြစ်ပါတယ်ကင်မရာရိုက်တဲ့နေရာမှာသုံးတဲ့ compression မလုပ်ရသေးတဲ့ pass ပေါ့နော် compression မလုပ်ရသေးတဲ့အတွက် details အကုန်ပါပါတယ် picture profile မှာ contrast color tone saturated sharpness ဆိုပြီးတော့ value ၄မျိုးပါပါတယ် contrast ဆိုတာကတော့အလင်းအမှောင်အချိုးဖြစ်ပါတယ် contrast ကိုတင်လိုက်ရင်လင်းတဲ့နေရာကပိုလင်းပြီးမှောင်တဲ့နေရာကပိုမှောင်သွားမယ် color tone ကတော့အယောင်နဲ့ပတ်သက်တဲ့ value ဖြစ်ပြီးတော့ saturation ကတော့ color ပိုတောက်အောင်နဲ့မှိန်သွားအောင်ပြုလုပ်ပေးတာဖြစ်ပါတယ် sharpness ကိုတော့ကိုယ့်ရဲ့ image ကိုယ့်ရဲ့ sense ဘယ်လောက်ထိရှားလဲဆိုတာကိုတိုင်းတာတဲ့နေရာမှာသုံးပါတယ်ဒီ value ၄မျိုးကိုချိန်ဟိပြီးတော့မှ profile ပြင်ဆင်ပြုပြင်ရတာဖြစ်ပါတယ်ကင်မရာတွေမှာ bit in တွေပါပြီးသားဖြစ်ပါတယ်ကင်မရာတွေအကုန်လုံးမှာပါတဲ့နောက် profile တစ်ခုကတော့ log profile ဖြစ်ပါတယ် log ဆိုတာကတော့ logarithm ဖြစ်ပါတယ် color grading အတွက်တီးတန့်ရိုက်ရတဲ့ profile တစ်ခုဖြစ်ပါတယ် editor သမားတွေအတွက် picture profile ကိုကြည့်ပြီးတော့ color grading လုပ်သင့်လားမလုပ်သင့်ဘူးလားဆိုတာခွဲခြားနိုင်ပါတယ်ဟုတ်ပြီဒီနေ့သင်ခန်းစာလေးကတော့ဒီလောက်ပါပဲ